ခုပြမှာတော့ဆေးရော်တော့ပင်နီယူပြမှာဖြစ်ပါတယ်။သေးတဲ့ဝင်ပါမယ်။ပြင်အော်ဒါတွေကိုနှိပ်ပါမယ်။အော်ဒါတွေကနေပြီးမှ custom မှာcustomer တွေကမှာ create create တွေကမှာဒီမှာ customer နာမည်ရိုက်ထည့်ပါမယ်။သူက company ဆိုလို့ရှိရင်တော့ company နာမည်ရိုက်ထည့်ပါမယ်။ company name မရှိဆိုလို့ရှိရင်တော့ individual ပေါ့နော်။ register name customer ရဲ့ name နာမည်ကိုရိုက်ထည့်ပါမယ်။ဆိုလို့ရှိရင်သူ့ကိုဆက်သွယ်ရမယ့်ပုံစံပေါ့နော်။သူ့ကိုဒီ dial phone contact လို့ပြီးဆက်သွယ်ရမှာလား။ဒါမှမဟုတ် invoice address ကနေဆက်သွယ်ရမှာလားပေါ့နော်။အတားအတွက်ပေါ့အဲ့ရနေဆက်သွယ်ရမှာလားပေါ့နော်ဆက်သွယ်ရမယ့်ပုံစံကိုရေးပြပါမယ်ပြီးရင်သူကဘယ်ဟာကိုသုံးလဲပေါ့နော် fiber ကိုသုံးမှာလား fcl လား fco လားကိုရေးပြပါမယ်သူက ftda သုံးမဲ့အတွက်ကြောင့် ftda ကိုရေးပြပါမယ်ပြီးလို့ရှိရင်address ကိုရေးပြရိုက်ပြပါမယ်ပြီးရင်မြို့နယ်ရေးပြပါမယ်ပြီးလို့ရှိရင် contact name သူ့ကိုဆက်သွယ်ရမယ့်နာမည်ကိုပြန်ထည့်ပြပါမယ်သူ့ရဲ့ဖုန်းနံပါတ်ကိုထည့်ပေးပါမယ် customer ကလက်လောင်ရှိလို့ရှိရင်တော့လက်လောင်အတိအကျလေးထည့်ပေးပါပါမယ်ဒါဆိုလို့ရှိရင်တော့အရင်ဆုံး order ဖွင့်တဲ့ sale order ကိုအရင်ဖွင့်တဲ့စီကိုရောက်သွားပါပြီနောက်ထပ်ဆက်ပြမယ့်ဟာကတော့ဗောနော်အဲဒီ sale order ကနေပြီးတော့ installation တမားလေးစီကိုပို့ပေးတဲ့အပိုင်းကိုဆက်ပြမှာဖြစ်ပါတယ်ဒါလေးကိုပေါင်းကြဖွင့်ပြီးသွားပြီဆိုရင် save ကိုနှိပ်လိုက်လို့ရပါပြီပြန်အခုလာမယ့်ပိုင်းရတော့ဗောနော်အဲ installation သမားတွေစီကို order ရောက်မရ order ပို့ပေးရမယ့်အပိုင်းဖြစ်သွားပါပြီအဲ့တော့ order တွေကနေပြီးတော့ partition partition တွေကမှာ create create တွေကမှာခုနကရိုက်ထားတဲ့ခုနကပြောထားတဲ့ customer ဗောနော် customer ကိုပြန်ရိုက်ပါမယ် register လုပ်ထားတဲ့ name ကိုပြန်ရိုက်ပါမယ်ဆိုရှင်ဒီမှာ statement မှာယူပေးပါမယ် statement မှာဘယ်သူရောက်လာလဲဗောနော်ရောက်တဲ့သူနာမည်ကိုရေးပေးပါမယ်အဲမင်းတို့ကဘယ်ကနေပြီးတော့လာတာလဲပေါ့နော် sales ကနေလာတာလားအမမလို့လို့ရှိရင်ပေါ့နော် email ကနေလာတာပေါ့နော်အဲ့ဒါလေးရေးပေးပါမယ်ဆိုရှင်သူက median ကကြတော့ဘယ်ကနေပြီးတော့ဆက်သွယ်လာလဲ drive ကနေဆက်သွယ်လာလားကြော်ညာရေးကနေဆက်သွယ်လာလား email ကလား facebook ကလားပေါ့နော်အဲ့ဒီဟာလေးကိုဆက်ရေးပေးပါမယ် source ကလည်းပေါ့နော်သူက facebook ကနေ share တွေ့တာလားပေါ့နော် trainer ကနေတွေ့ရလားဒီဒုတိယနေပြီးတော့ဆက်သွယ်လာလားပေါ့နော်အဲ့ဒါလေးရေးပေးပါမယ်ပြန်သူရဲ့ဒီ payment type ကိုရေးပေးပါမယ်။သူကချက်ချင်းပေးမှလား။ဒါမှမဟုတ်လို့ရှိရင်3ရက်လား15ရက်လား21ရက်နေလား။ညီမတို့ကဒီ order ဆိုလို့ရှိရင်တော့ immediate payment နဲ့ပေါ့နော်။ချက်ချင်းပေးရပါတော့။ချက်ချင်းပေးတယ် group name ရေးပေးပါမယ်။ group 1ကိုကိုကခွဲပေးမှလား။ group 2ကိုခွဲပေးမှလား။ group 1ကိုခွဲပေး group 1ကိုရေးပေးပါမယ်။ပြန်သူရဲ့ဒီမှာ car location နေပေါ့နော်။တခါတည်းကြာလာပြီ။သူကဒီဒီဟာကြတော့ priority ကြတော့သူကအရန်ပေါ့နော်အရေးကြီးတဲ့ customer လားဟောဒါမှမဟုတ်လို့ရှိရင်ပေါ့နော်နောက်နေမှဆင်လို့ရတဲ့ customer လားပေါ့နော်အားဆိုလို့ရှိရင်တော့သူတို့ဒီမှာပေါ့နော်အရန်အရေးကြီးတဲ့ customer ဆိုရင်တော့ very highly ထားပေးပါလို့ရှိရင် brand name ရေးပေးပါမယ်သူက background name လေးပေါ့နော်အလောဆယ် inet ပေါ့နော် add a project နေပေးပါမယ်ဒီမှာကြတော့သူ့ရဲ့ map သုံးခုကျင်တဲ့ map ကိုရေးပေးပါမယ်သူ့ရဲ့ price က price ကိုထည့်ပေးပါမယ်ဒီဟာကြတော့သူယူမဲ့လာပေါ့เนาะ3လရင်3လ1လရင်1လထည့်ပေးပါမယ်ပြီးရင် tag 5% ပါပါမယ်သူ့ကိုဆက်ဆိုင်တဲ့အခါကြလို့ရှိရင် router တွေက free ဖြစ်တဲ့အတွက်ကြောင့် router ကိုထည့်ပေးပါမယ်သူ့ဟာကြတော့ free jet ဆိုတော့0ထည့်ပေးပါမယ် router တစ်လုံးပါမယ်နောက်တစ်ခု k ပဲပါမယ်ကေပဲပါမယ်ကေပဲရလည်း0ချက်ဖြစ်ပါတယ်အားဆိုရင်သူရဲ့စုစုပေါင်းအမောက်က2300ဖြစ်သွားပါပြီစာပေ request ကိုနှိပ်လို့ရပါပြီစာပေ request ကိုနှိပ်လို့ရပါပြီစာပေ request ကိုနှိပ်လို့ရပါပြီပြီးလို့ရှိရင်ဒီမှာ brand name လေးတော့တစ်ချက်ပြန်ပြီးကြည့်ပေးပါတော့ဒီမှာbranding လေးတစ်ချက်လောက်ပြန်ရွေးပေးပါပြန်ရွေးပြီးလို့ဆိုလို့ရှိရင် save ကိုနှိပ်လို့ရပါပြီဒီ save ကိုနှိပ်လိုက်တာနဲ့ဟိုဘက်မှာပေါ့နော် installation ဘက်မှာ order လေးရောက်သွားပါပြီဒါကတော့ save order ဖွင့်တဲ့အပိုင်းပြီးဆုံးသွားပါပြီ